Okay အားလုံးပဲမင်္ဂလာပါဗျာဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ဒီ page layout ထဲမှာရှိတယ်ကျွန်တော်တို့ဒီ column အကြောင်းတွေလေ့လာမယ် Okay column ဆိုတာကတော့ကျွန်တော်တို့ဘယ်နေရာမှာသုံးပြလဲဆိုရင်ဒါမိတ်ဆွေတို့အနေနဲ့သတင်းစာတွေဖတ်ဖို့တယ်ကျွန်တော် magazine တွေဖတ်ဖို့တယ်ဟုတ်နော်အဲ့လိုသတင်းစာတွေ magazine တွေမှာကျွန်တော်တို့စာအပြည့်ရိုက်မထားဘဲနဲ့သူ့ရဲ့ column လေးတွေလိုက်သတင်းတစ်ပုဒ်ချင်းပြီးတော့ဒါရိုက်ထားတာကိုဒါမိတ်ဆွေတို့အနေနဲ့တွေ့ဦးကြမှာပါOkay အဲ့လို column တွေကိုဒါစာရွက်တစ်ရက်ပုံမှာပေါ့နော်ဒီ document တွေမှာကျွန်တော်တို့လိုချင်တဲ့အတိုင်းအတာတွေထိအောင်ကျွန်တော်တို့ကဒါသတ်မှတ်ပြီးတော့လုပ်ငန်းတွေဆောင်ရွက်လို့ရပါတယ်။ Okay ကျွန်တော်တို့ဒီ column ဆိုတဲ့ဒီနေရာလေးကိုနှိပ်လိုက်မယ်။နှိပ်လိုက်တဲ့အခါဒီမှာ1ရှိတယ်။နောက်တစ်ခုက2ရှိတယ်။3ရှိတယ်။ left ရှိတယ်။ right ရှိတယ်။ more column ရှိတယ်။စသဖြင့်ပေါ့နော်ဒါ column ထဲမှာပါဝင်တဲ့ဒါအုပ်စုတွေဖြစ်ပါတယ်။ Okay အခုကျွန်တော်ဒီ1ဆိုတာလေးဒီဟိုအောင်ပြစ်နေတယ်ဆိုလို့ကျွန်တော် column ကိုဘာမှတော့မလုပ်သေးဘူး1ကိုသူ auto select မှတ်ပေးထားတယ်ဆိုတော့ကျွန်တော်တို့ document ကိုစဖွင့်လိုက်တာနဲ့မြင်ရတဲ့အရာဒီ column 1အနေနဲ့မြင်နေရတာဖြစ်ပါတယ်ခုကျွန်တော်ရိုက်ထားတဲ့စာတွေဒီဒါ1 column အနေနဲ့ဒီရှိနေဖြစ်ပါတယ် Okay အဲ့ဒီကျွန်တော်တို့ column ကနေဒီ2ဆိုတဲ့အရာကိုကျွန်တော်ဒါနှိပ်လိုက်မယ်နှိပ်လိုက်တာနဲ့ဒီမှာ column နှစ်ခုဖြစ်သွားပြီဒီမှာပေါင်လေးနှစ်ခုတွေ့ပါတယ်နော်အဲ့တော့ဒီ column နှစ်ခုဖြစ်ပြောင်းသွားတာကိုကျွန်တော်တို့မြင်တွေ့ကြရရဲ့ Okay ကျွန်တော်ရိုက်ထားတဲ့ဒါအစာတွေကလည်းဒီအဖြစ်ကျွန်တော်တို့လိုက်ပြီးတော့ဒါပြောင်းလဲပြီးသွားတာဖြစ်ပါတယ်ဒါစာရွက်တိုင်းဟာကျွန်တော်2ကိုနှိပ်လိုက်တာနဲ့ဒါ column နှစ်ခုစီဒါအခွဲပေးသွားတာဖြစ်ပါတယ် Okay နောက်ထပ်ကျွန်တော်ဒီ3ဆိုတော့နှိပ်လိုက်မယ်နှိပ်လိုက်တာနဲ့ဒီမှာစာရွက်တိုင်းမှာ column 3ခုစီဒါဖြစ်သွားတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီ left ပေါ့နော် left ဆိုရင်ပုံလေးမှာရှိတယ်ဟုတ်နော်ဒီပုံလေးမှာပြထားတာဒီကျွန်တော်တို့ left ဘယ်ဘက်ကဒီ column အသေးညာဘက်ကဒီ column အကြီးပေါ့နော် Okay ဒါကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်တာနဲ့ဒီမှာကျွန်တော်တို့ column ဘယ်ဘက်ကဒီအသေးညာဘက်ကဒီအကြီးအစရှိတဲ့ပြင်ပေါ့နော်ပေါ်လာတာပေါ့နော်ဒီစာရွက်တွေမှာသူစာရွက်တိုင်းအဲ့ဒါလို့ကျွန်တော်တို့ပြောင်းလဲသွားတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ right ပေါ့နော် right ကိုကျွန်တော်နှိပ်လိုက်ပြီနှိပ်လိုက်တာနဲ့ဒီမှာဘယ်ဘက်က column ကြီးညာဘက်က column သေးစရှိတဲ့ပြင်ပေါ့နော်သူရဲ့ format ပေးထားတဲ့အတိုင်းကျွန်တော်တို့ဒါစာရွက်ကလိုက်ပြီးတော့ပြောင်းလဲသွားတာဖြစ်ပါတယ်ဒါပေမဲ့လားဒီတိုင်းပဲကျွန်တော်တို့သတ်မှတ်လို့ရသလားဆိုရင်မဟုတ်ပါဘူးကျွန်တော်တို့ဒီအောက်ဆုံးမှာကျွန်တော် bold column ဆိုတာရှိတယ် Okay ဒီ bold column ကိုကျွန်တော်နှိပ်လိုက်တာနဲ့ဒီမှာ column ဆိုင်အောင်လောက်ပေါက်တစ်ခုပေါ်လာတယ်အဲဒီ column တိုင်းအောင်လောက်ပေါက်ရဲ့အပေါ်မှာကျွန်တော်တို့ခဏနေပါခဲ့1 2 3 left right စသဖြင့်ပေါ့နော်ဒီຢာလေးဟာလည်းဒီထဲမှာ slowly ပြီးတော့ပုံပြပေးထားတယ် Okay ကျွန်တော်တို့လွယ်ကူယူသုံးလို့ရတာကတော့ဒီ1 2 3 left right ပေါ့နော်ကျွန်တော်ဒါဆိုဒါပဲသတ်မှတ်လို့ရမလားမဟုတ်ပါဘူးကျွန်တော် column 5ခုသတ်မှတ်ချင်တယ်ဆိုရင်ဒီမှာ number of column ဆိုတဲ့နေရာမှာကျွန်တော်တို့ဒီအပေါ်မြားလေးကိုကျွန်တော်နှိပ်ပေးလိုက်တာနဲ့ကျွန်တော်တို့5ခုသတ်မှတ်ပေးတော့မှာဖြစ်တယ်6ခုဆို6ခုပေါ့ဗျာဟုတ်9ခုဆို9ခုပေါ့ဟုတ်နော်ဒါမျိုးသတ်မှတ်ပြီးတယ်ပြန် short ခြင်းဒီအောက်ကမြားလေးကိုကျွန်တော်ပြန်နှိပ်လိုက်တယ် Okay ဆိုရင်ဒီ column တွေသတ်မှတ်လိုက်ပြီဆိုရင်ဒီမှာကျွန်တော်တို့ဒီမှာ preview မှာဒီအခုကျွန်တော်5ခုရေးထားတဲ့ column ဒီမှာ9နေရာသာသူဖော်ပြပေးနေတယ် Okay ဒီ column တွေရဲ့အကျယ်ဒီ column တစ်ခုနဲ့တစ်ခုကြားကကျွန်တော် space ကိုလည်းဒီမှာ width and space ဆိုပြီးတော့ကျွန်တော်တို့သတ်မှတ်ပေးလို့ရတယ်ဟုတ်နော်အဲ့ဒါဒီမှာ column 1 2 3 4 5ပေါ့နော်အားလုံး column 5ခုကျွန်တော်ထည့်ရတယ် Okay အဲ့ဆိုရင်ကျွန်တော်တို့ column 1ကိုကျွန်တော်တစ်လက်မထားမယ်ဟုတ်နော် column 2ကိုကျွန်တော်တို့တစ်လက်မခွဲထားမယ် 1.5 ပေါ့နော် column 3ကိုကျွန်တော်တို့တစ်လက်မထားမယ်ဟုတ်နော်နောက်တစ်ခု column 4 5ကိုရောက်မြင်ချင်းကျွန်တော်ဒီဘက်မှာ score bar လေးရှိရင် account လေးကိုကျွန်တော်ဒီအောက်ကမြားလေးကိုနှိပ်လို့ရတယ် Okay 4ကိုကျွန်တော် 1.5 ထားမယ် Okay 5ကိုတော့1ထားမယ်ဒါကကျွန်တော်တို့ column ရဲ့အကျယ်ကိုသတ်မှတ်ပေးတာဖြစ်တယ်နောက်တစ်ခုကကျွန်တော် space ဒီပေါ့နော် column တစ်ခုနဲ့တစ်ခုကြားကျွန်တော်အကွာအဝေးကိုလည်းသတ်မှတ်ပေးလို့ရတယ် Okay ဒီ column 1နဲ့ column 2ရဲ့ကြားအကွာအဝေးကိုကျွန်တော်ပါထားမယ်ဆိုတော့ကျွန်တော်0.5 ပေါ့နော်အားလုံးကို 0.5 လူဝဲထားလိုက်မယ်နော် 0.5 Okay အဲ့လိုထားပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ okay ပေးကြည့်မယ် Okay ဒီမှာကျွန်တော်တို့ column
စာရွက်တစ်ရွက်မှာကောလန်ဘယ်နှခုဖြစ်သွားလဲဆိုတော့ကောလန်5ခုဖြစ်ကျွန်တော်တို့မြင်တွေ့ကြရတယ်ကောလန်5ခုဖြစ်တာမြင်တွေ့ကြရပြီဆိုရင်ကျွန်တော်တို့ထားခဲ့တဲ့ဒီမှာ first column ရဲ့အကျယ်ဒီကျွန်တော်တို့တလက်မထားခဲ့လို့ဒါတလက်မအရွယ်စားမြင်ရတယ်နောက်တော့ scan column ဒီတလက်မခွဲမြင်ရတယ် test column ဒီတလက်မfourth column ဒီတလက်မခွဲစရှိတဲ့ပြင်ပေါ့နော်ကျွန်တော်တို့ထားခဲ့တဲ့ဒါအတိုင်းဒီမှာလာပြီးတော့ကျွန်တော်တို့ document ပေါ်မှာဖော်ပြပေးတာဖြစ်ပါတယ်နောက်တဲ့အဲ့ဒီ column ကိုပဲကျွန်တော်ဆက်ပြီးတော့တွက်ပြမယ်ဒီမှာ more column ကျွန်တော်ဆက်နှိပ်မယ်နှိပ်ပြီးတော့ဒီအခုဒါကတော့ကျွန်တော်တို့စိတ်သက် column ရဲ့အကျယ်ကျွန်တော် space ကိုသတ်မှတ်တာဖြစ်ပါတယ် okay ဒီ equals column width ဆိုတာဘာပြောတယ်လဲဆိုတော့ equal တူညီသော column width column အကျယ်ကိုကျွန်တော်ထားမယ်ဆိုရင်အမှန်ကြီးလေးချလိုက်တာနဲ့ okay ဒါဒီ column 1က 1.4 ထားရင်ကျန်တဲ့ column 4ခုလုံးကလည်းကျွန်တော်တို့ 1.4 အနေနဲ့ဒါဖြစ်သွားမှာဖြစ်တယ်တလက်မထားရင်ကျန်တဲ့ column တွေကလည်းဒါတလက်မပြောင်းသွားမှာဖြစ်တယ် okay space ကိုလည်းအဲ့လိုပဲကျွန်တော်တို့က 0.5 ထားရင်ကျန်တဲ့ column တွေကလည်းဒါ 0.5 ဖြစ်ပြောင်းသွားမှာဖြစ်တယ်ဝေစာကြည့်တဲ့ပြင်ပေါ့နော်မိမိကြိုက်တဲ့တက်တယ်လို့ကျွန်တော်တို့ဒါပြောင်းလဲပြီးတော့သတ်မှတ်ပေးလို့ရပါတယ်အဲ့လိုသတ်မှတ်ပေးပြီးဆိုတော့လည်းကျွန်တော်တို့ဒါ okay နေလိုက်ပါ okay ဒါဆိုရင် column ရဲ့ဒါ width တွေကလည်းတူတာကြီးခြားရဲကဒီ space တွေကလည်းကျွန်တော်တို့ဒါတူညီသွားတာဖြစ်ပါတယ်နောက်ထပ်အဲ့ဒီ column diagonal ဘောက်ကနေပဲကျွန်တော်ဒီ right to left နဲ့ line between ဆိုတော့ကျွန်တော်ပြောပြပေးအဲ့တော့ right to left နဲ့ line between ကဘာလို့ဆိုလိုရလဲဆိုတော့ကျွန်တော်တို့ဒီ right to left ကိုအမှန်ချစ်လိုက်တာ ਨੇ ကျွန်တော်တို့ဟိုစာစရိုက်တာဒီကျွန်တော်တို့ညာဘက်ကနေပယ်ဘက်ကိုcolumn အလုံးလုံးတာဒီညာဘက်ကနေပယ်ဘက်ကိုစပြီးတော့အလုံးလုံးမယ်လို့ဆိုလိုတာဖြစ်ပါတယ်ကျွန်တော် okay ပေးကြည့်လိုက်မယ်နော် okay ဒါဆိုရင်ကျွန်တော်တို့ဒီစာတွေဆက်ရိုက်တိုင်းကျွန်တော်တို့ဒီမှာညာဘက်ကနေစုံတိုင်းဟိုဘက်ပယ်ဘက်ကိုရောက်သွားတာဖြစ်ပါတယ်ဒီဒါကတော့ကျွန်တော်တို့right to left ရဲ့ကျွန်တော်တို့ဒါပုံစံဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အဲ့ဒီ more column ကိုပဲကျွန်တော်သွားမယ်နောက်ကဒီမှာအမှန်တကလေးတစ်ခုချစ်လို့ရတဲ့ line between ဆိုတာရှိတယ် line between ကဘာကိုပြောလဲဆိုကျွန်တော်တို့ဒီ column တစ်ခုနဲ့တစ်ခုကြားမှာ line မြင်းချောင်းလေးတစ်ခုထည့်ခြင်းမြင်းချောင်းထည့်ခြင်းနဲ့ဆိုရင်အမှန်ချစ်ပေးလိုက် okay ဒီမှာ preview မှာကျွန်တော်ပေါ်လာပြီအဲ့ဒီပေါ်လာတာနဲ့လို့ကျွန်တော်တို့ရဲ့ document မှာလည်းမြင်ရတယ်ကျွန်တော်တို့ okay ပေးလိုက်ရမှာဖြစ်ပါတယ် okay ဒီဒုနေကျင်းနေလို့နော်ဆိုရင်ဒီမှာကျွန်တော်တို့ထည့်လိုက်တဲ့ဒါ line တွေကပေါ်လာတာဖြစ်ပါတယ် okay နောက်တစ်ခုကတော့ကျွန်တော်တို့ဒီကျန်ရတာဒီ most column ပေါ့နော် most column မှာကျွန်တော်ကျန်တဲ့အကြောင်းအရာတွေကိုအားလုံးကိုပြောပြပြီးတော့ဒီ apply to ဆိုတဲ့နေရာမှာပေါ့နော် apply to ဆိုတဲ့နေရာမှာက o document ရှိတယ် this point forward ဆိုတာရှိတယ်ဒီနှစ်ခုဘယ်လိုလုပ်တယ်လဲဆိုတော့ o document ဆိုတာကတော့ကျွန်တော်အပေါ်ပေးတဲ့ဒီ setting တွေအားလုံးဒီ o document တစ်ခုလုံးဒီ document ထဲမှာရှိတဲ့စာရွက်အားလုံးပေါ်ကိုတက်ရောက်တယ်လို့အဓိပ္ပာယ်ရပါတယ်နောက်တစ်ခု this point forward ဆိုတာကကျွန်တော်တို့ဒီစာရွက်အားလုံးမဟုတ်ဘဲနဲ့ကိုထားခြင်းတဲ့စာရွက်မှာပဲဟို column တွေကိုထည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့အဲ့ထည့်ခြင်းနဲ့ကျွန်တော်တို့စာမျက်နှာကိုကျွန်တော်တို့ select မှတ်ပေးမယ် select မှတ်ပေးပြီးမှရွေးချယ်ပေးရမှာဖြစ်တယ်ခွေလောစတော့ကျွန်တော် Word document နဲ့ပဲပြနေမယ် okay ဒီ first ကိုပဲကျွန်တော်ပြောင်းခြင်းနဲ့နော် first ကိုပဲ first စာမျက်နှာကိုပဲကျွန်တော်ပြောင်းခြင်းနဲ့ဆိုရင်ဥပမာပေါ့ဗျာနော်အဲဆိုရင်ကျွန်တော်ပြောင်းပြမယ်အဲဆိုကျွန်တော်ဒီ column တွေကို1 column ပြန်ထားလိုက်မယ်နော် okay 1 column ပြန်ထားလိုက်မယ်1 column ပြန်ထားပြီးတော့နောက်တစ်ခါကျွန်တော်ဒီ first စာမျက်နှာကိုပဲဟောနော်ပထမစာမျက်နှာပေါ့နော်ဒီပထမစာမျက်နှာကိုကျွန်တော် column တွေ control လုပ်ပြီးမှ1 column ပြန်ထားလိုက်မယ် okay ဒီစာမျက်နှာတည်းပဲကျွန်တော် column ခွဲခြင်းဟို column သွားမယ် column နှစ်ခုထည့်မယ်ပေါ့ဗျာနော် column နှစ်ခုထည့်ပြီးတော့ကျွန်တော် selected အမှ different format ပျောက်သွားပြီးတော့ကျွန်တော် select ပေးထားတဲ့အတွက်ဒီ selected section ဆိုပေါ်လာရွေးလိုက်တယ်ပြီးတော့ okay ပေးလိုက်တာနဲ့ဒီ select ထားတဲ့ဒီဟိုပြီးမှပဲကျွန်တော်တို့ column ခွဲပြီးတော့တာဖြစ်တယ်ကျန်တာတွေကတော့ column တစ်ခုအနေနဲ့ဆက်ပြီးတော့အလုပ်လုပ်တော့ဖြစ်တယ်okay ဒါဆိုရင်တော့ဒီ column ရဲ့အလုပ်လုပ်ပုံကိုဒါမိတ်ဆွေတို့အနေနဲ့သိရှိနားလဲသဘောပေါက်သွားမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျ